มิงลาบาครับเนี่ย ABC มาจุสุวาดีครับเนี่ยโอเคมาทีนี้มาส่วนพี่แค่รอชิกาวิดีโอไฟติ้งในการจ่ายนะครับมุดดูยังจะเอาเสื้อกูใส่ไปลีลามาแบบเช่นไรแล้วส่วนจรวดปูโรชกูไปเลยบ้างไหมก็เลยในเช่นไรวิโรปูโรปูโรชกูไปเลยก็ยิ่งส่วนจรวดดับบงเลยขอเลยบ้างไหมปูโรชกูมาดับบงขอบตัวก็ไฟเนี่ยก็จรวดอุปกรณ์ในลาไปเลยยาบาร์ได้ดาวมือส่วนนักกีบูก็คุณคุยเอโอเอในไลน์เนี่ยสิบีบาร์ได้เอราส่วนใหญ่ดับบุญขอบุตรเว็บบาวลิทูจาระแก่มาว่าเอราส่วนใหญ่ไม่มีดับบุญเนี่ยเป็นยามาชิเลสุนทรติสปิสีเดียมาในวิดอมาเดียติสปิสีเดียมาเดียติสปิสีมาที่ฉันในวิดอมาไม่มีดับบุญเนี่ยเป็นด้วยเดียมาชิดาเลสุนทรตัวอย่างวิญญาณขอรับมาว่าเนาะตัวเชียร์มาว่าเนาะตัวเชียร์แม่เอราส่วนใหญ่เราดูการดับบุญเนี่ยก็ที่เทวาชิดาลาว่าเนาะอิมิเนาะเออเราจะมีอย่าเบนับปุ่นเลยขอจินาขอจินาปุ่นเลยเพราะว่าจันทร์เราเรียกที่บอกว่าคุณทูพี่ดาวะที่บอกว่าคุณทูพี่ดาวีดอจันทร์เราโอเคกูอัดไว้แล้วรู้จินาสวยเนาะปัตมาปุ่นว่ากลิ่นเช่นในว่าพี่เช่ากูพี่ดาวีในดาวีดอจันทร์เราดีที่รู้จินาสวยเนาะที่เช่ากูพี่ดาเนาะเช่ากูพี่ดาวีดอที่น้องส่งปุ่นว่ากลิ่นเช่นในไหลว่าเออเราสวยสเลปเป็นตัวบาลีไหมเนาะเออสวยสเลปเป็นตัวบาลีไหมไม่มีอยู่แล้วปุ่นเราทีบ่เนาะไอ้ลูกอ่ะมันโหมีมีปงนี่อยู่จริงนะสวยนะคีย์บอร์ดว่าคอนโทรลพี่ดาว่าคอนโทรลพี่ได้พี่รอฮอดิปงนี่อยู่มั้ยเนาะพี่รู้ရှင်คอนโทรลพี่ดาว่าดิปงนี่อยู่มั้ยเนาะพี่คีย์บอร์ดว่าคอนโทรลพี่ทามาเนาะพี่ทาเองเนี่ยว่าดิปงนี่อยู่มั้ยคลิกเช่นได้เลยว่าฮอดิปงนี่อยู่มั้ยคลิกเช่นได้เลยว่าเดี๋ยวเราไม่มีอยู่จริงนะปงนี่ก็ย้วยพี่รอแล้วแบบคอนโทรลพี่พี่รอย้วยไปไล่ให้เข้าดูยามาได้เนาะเออเราจะอกูอยู่มั้ยปงอ่ะปิชาลงมาဖြစ်တာအတွက်ကြောင့်ပิชาတဲ့ကပုံတွေကိုကျွန်တော်ယူမှာပါအတွဲလိုက်ယူမှာအတွဲလိုက်ယူခြင်းတည်းဆိုရင်တော့အခုနကပြောသလိုပဲကီးဘုတ်ကရှက်ကိုဖိထားပါရှက်တော့ဖိထားပြီးတော့ပထမပုံမှာကလစ်ချက်နှိပ်နော်ပထမပုံမှာကလစ်ချက်နှိပ်ပါပြီးရင်ကီးဘုတ်ကရှက်ကိုဖိထားပါနောက်ဆုံးပုံမှာကလစ်ချက်နှိပ်လိုက်ပါတော့အတွဲလိုက်ရတာခဲ့မှာပါနော်အဲ့လိုမှမဟုတ်ပုံဝင်ကြော်ယူခြင်းတည်းဆိုတော့ကီးဘုတ်ကကွန်ထရိုးဖိထားပါမိမိယူခြင်းတဲ့ပုံမှာကလစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာဒီပုံလေးယူမှာဆိုဒီပုံမှာကလစ်ချက်နှိပ်လိုက်ပါနော်ပြီးရင်ဟောဒီပုံကိုယူမှာဆိုရင်ဒီပုံမှာကလစ်ချက်နှိပ်လိုက်အဲ့လိုမျိုးမိမိစိတ်တိုင်းယူပြီးတော့ယူခဲ့လို့ရပါတယ်နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ကအတွဲလိုက်ယူမှာဖြစ်တဲ့အတွက်ကြောင့်ဒီပုံကနေပြီးတော့ဒီပုံဒီကိုကျွန်တော်ကပုံ၅ပုံယူမှာဖြစ်တဲ့အတွက်ကြောင့်ဒီမှာကလစ်တစ်ချက်နှိပ်တယ်နော်နှိပ်ပြီးတော့ရှက်ကိုဖိထားတယ်ဒီပုံဒီမှာကျွန်တော်ကနောက်ဆုံးပုံမှာကလစ်တစ်ချက်နှိပ်လိုက်ပါတယ်ရှက်ကိုဖိထားနော်ကလစ်တစ်ချက်နှိပ်လိုက်အဲ့ဒါဆိုအတွဲလိုက်ဆက်လက်ဖြစ်သွားပါမယ်ပြီးရင် OK နှိပ်လိုက်ပါမယ်အဲ့ဒါဆိုရင်ဓာတ်ပုံ၅ပုံကဒီနေရာမှာအစင်လိုက်ကျလာခဲ့မှာပါနော်ဟုတ်ကဲ့ပါဓာတ်ပုံကျလာခဲ့မှာပါပြီယူခဲ့ပုံကျလာခဲ့မှာပါအော်ဒီမှာဆိုလို့ရှိရင်1 2 3 4 4ပုံပဲကျလာခဲ့တယ်เนาะ4ပုံကျလာခဲ့ဆိုတော့ဘယ်ပုံတွေလဲဆိုရင်တို့ကကြည့်လိုက်မယ်ဆိုရင်အခုဒီမှာဓာတ်ပုံ4ပုံပဲကျလာခဲ့ပါတယ်1 2 3 4ဆိုတော့4ပုံပဲကျလာခဲ့ပါတယ်မချခဲ့တဲ့ပုံကဒီမှာဆိုရင်3 3 1တစ်ပုံ3 3 2ဒီမှာ3 3 5 3 3 9เนาะအခုနောက်ကကျွန်တော်ယူလာခဲ့တဲ့ပုံက3.1 3.2 3.5 3.9 3.9 ဆိုယူလာခဲ့ပါတယ်အဲ့ဒီမှာမပါလာခဲ့တာက3.9ဆိုတဲ့ပုံကမပါလာခဲ့ပါဘူး။ဘာကြောင့်ပိုလိုရှော့လဲထဲမြရတဲ့ဆိုတာကိုပြီးရင်ကျွန်တော်ပြောပြပေးပါမယ်နော်။အဲ့ဒီတော့ဒီနေရာမှာဓာတ်ပုံရောက်လာခဲ့ပြီဆိုလို့ရှိရင်ဓာတ်ပုံတွေကိုအပြောင်းလဲကြည့်ဖို့အတွက်ကကီးဘုတ်က Alt Control ရဲ့ Tab key ရဲ့နှိပ်ပြီးတော့ကျွန်တော်ကီးဘုတ်က Control နဲ့ Tab key ပါနော် Control နဲ့ Tab key နဲ့နှိပ်ပြီးတော့ဓာတ်ပုံတွေကိုကျွန်တော်ပြောင်းလဲကြည့်လို့ရပါတယ်ဒီဘက်ကကွန်ထရိုးဖိတာပါကွန်ထရိုးဖိတာပါတက်ကီးလို့နှိပ်သွားပြီပါအဲ့ဒါဆိုတက်ပုံလေးကြောင်းလေးကြည့်လို့ရမှာပါဟုတ်ကဲ့ကီးဘုတ်ကကွန်ထရိုးဖိတာမှာเนาะကွန်ပျူတာကွန်ထရိုးကိုဖိထားပြီးတော့မှတက်ကီးလို့တစ်ချက်တစ်ချက်နှိပ်သွားမှာဆိုရင်အခုလိုတက်ပုံလေးကြောင်းလေးနဲ့ကြည့်လို့ရမှာပါအဲ့ဒီတော့ကျွန်တော်ဒီနောက်ဆုံးပုံမှာဒီရှိရပုံလေးတွေကိုဒီရှိရ၃ပုံကိုဒီနောက်ဆုံးပုံမှာလက်ထည့်ခြင်းနဲ့ဆိုရင်เนาะကျွန်တော်နောက်ဆုံးပုံကိုတစ်ချက်သွားလိုက်မယ်เนาะနောက်ဆုံးပုံတစ်ချက်သွားနောက်ဆုံးပုံကိုသွားလိုက်မယ်လုံးသွားတယ်လုံးသွားတယ်အဲနောက်ဆုံးပုံရောက်လာပြီဆိုရင်ဒီပုံမှာကျွန်တော် control a နှိပ်မယ် select ပေးလိုက်မယ် shortcut နဲ့သုံးမှာเนาะဒီနေ့ကတော့မူတိုရဲ့အကြောင်းအဆက်လက်ပါဖြစ်ပါတယ်မူတိုရဲ့အဆက်ဖြစ်ပါတယ်ပြီးခဲ့တဲ့ရှင်းသင်ခန်းစာမူတိုအကြောင်းကိုတင်ခဲ့ပြီးပါပြီဒီနေ့မှာမူတိုရဲ့အဆက်ကို shortcut နဲ့သုံးတဲ့နေ့ကိုလေ့လာမှာပဲဖြစ်ပါတယ်ခင်ဗျာ keyboard က control a နှိပ်လိုက်မယ်အဲ့ဒါဆိုရင်ဒီမှာအားလုံးက select ဝင်သွားပါမယ် select ဝင်သွားပြီဖြစ်တဲ့အတွက်ကြောင့် control c ဆိုတာ copyယူလိုက်ပါမယ်ကီးဘုတ်က control နဲ့ c နှိပ်လိုက်ရင် copy ယူတာဖြစ်ပါတယ်အဲ့တော့ဒီပုံကိုကျွန်တော်အပြာပိတ်လိုက်မှာဖြစ်တဲ့အတွက်ကြောင့် control v နှိပ်လိုက်တယ်နှိပ်ပြီးရင်ကီးဘုတ်က control နဲ့တက်တဲ့အရှိဆုံးပုံကိုသွားမှာဖြစ်ပါတယ်เนาะအရှိဆုံးပုံကိုသွားမယ်သွားပြီးရင်ဒီမှာ control v ဆိုတော့ကျွန်တော်နှိပ်လိုက်မယ်အဲ့
ไอ้เราส่วนคุณอาผมยาวหลายยาวหลายปีส่วนกีบวกกับคนโตตีในแหล่งเนี้ยในปีเนาะคุณลำโยจะรู้ว่าจูมีน้องเลยยาวเราเกี่ยวปีส่วนโดยจูมีน้องเลยพี่หลายปีส่วนกีบวกกับออตาเนชันเนี่ยพี่หาว่าส่งพี่หาปีต่อจะรู้ว่าดูดิชงชาเกลือยาวมาแล้วเนาะชงชาปีเนาะที่มามีมีเสียใจท่าจีเนียมาท่าลุยยาวมาแล้วปีเองกีบวกกับอันดาขอเลยทำไหมไอ้เดี๋ยวเว้ยออตาคอนโทรลเน็ตแต่เนี่ยพี่แหละแม่พี่เดี๋ยวส่วนน้องผมยาวต่อแม่ไอ้เดี๋ยวมาคอนโทรลเออยู่แม่เขาสลับอ่ะที่ผมสลับไปไล่มาเนี่ยเขาลองดูที่บอกว่าคอนโทรลเอในไล่มาเนี่ยเขาปีอยู่ไล่เนี่ยพี่เห็นเราจะน้องไปชาร์จแม่คอนโทรลดับบลูในไล่เนี่ยชีโซ่ผมยาวต่อไปเนาะไอ้เดี๋ยวมาคอนโทรลวีคอนโทรลเน็ตวีในไล่เนี่ยเอาคุณอาก็ผมยาวละแม่เนาะเขาปีอยู่ไล่ได้ผมดีแค่ยาวละแม่ไอ้เดี๋ยวมาคอนโทรลตีสัตว์ในเนี่ยအခုလိုချိုးပုံစံလေးပြလာပြီဆိုရင်အခုလိုချိုးပုံစံလေးရလာပြီဆိုရင်ဒီတော့မှာညာနှစ်ခွာလေးရှိမယ်ညာနှစ်ခွာနေပြီးတော့အော်တာနဲ့ရှန်နဲ့စုံဖြစ်တာပါကီးဘုတ်ကအမောက်ကလေးနဲ့ဒါလေးကိုဖိပြီးဆွဲချလိုက်တယ်ဆိုရင်အခုလိုမျိုးခြုံလို့ရပါတယ်ဒီမှာမိမိစိတ်ချိုင်းအမောက်ကလေးနဲ့ရွှေ့ပြီးတော့မိမိစိတ်ချိုင်းထားလို့ရပါတယ်ပြီးရင်ကီးဘုတ်ကအန္တာခေါ်လိုက်ပါမယ်နောက်တော့ပုံထပ်ထည့်မှဖြစ်တဲ့အတွက်ကြောင့်ကီးဘုတ်ကကွန်ထရိုးနဲ့တက်နဲ့နှိမ့်လိုက်မယ်အဲ့ဒါဆိုရင်နောက်ပုံကိုရောက်ပါမယ်ဒီမှာကွန်ထရိုး A ออสเลปဖြစ်သွားတယ်ကွန်ထရိုး C ကော်ပီယူပါတယ်ကွန်ထရိုး W ပိတ်ချလိုက်ပါတယ်ဒီဘွဲ့ထဲမှာထည့်မယ်ကွန်ထရိုး V ပါเนาะ press ကွန်ထရိုး V ထည့်တယ်ပြီးရင်ကွန်ထရိုး T နှိမ့်တယ်เนาะနှိမ့်ရင်ဂျိုးပုံစံလေးရလာမယ်အခုနောက်ကလိုပဲကီးဘုတ်ကအော်တာနဲ့ရှန်နဲ့စုံဖြစ်တာပါဖြစ်လာပြီးတော့အမောင်းနဲ့ဆွဲချလိုက်မယ်အခုလိုလေးเนาะဆွဲချလိုက်ပြီးတော့ဒီနေရာမှာမိမိစိတ်ချရွေးပြီးထားခဲ့လို့ရပါတယ်ပြီးရင်ကီးဘုတ်ကအန်တာကိုခေါင်းမယ်ဒီမှာတပ်ပုံတွေလည်းခေါ်လာခဲ့ပြီဆိုရင်ဥမာအနေနဲ့ဖိတ်စာတွေလောက်တာပဲဖြစ်ဖြစ်စာတွေရိုက်တော့မှာပေါ့နော်စာတွေရိုက်မှာဆိုရင်တော့တီကိုနှိပ်ရပါတယ်တီကိုနှိပ်ပြီးရင်ခိတာခဏစောက်ပြရပါတယ်နော်ခဏစောက်ပြီးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာစာရိုက်ဖို့အတွက်ဒီနေရာလေးမှာဆိုရင်စာလုံးဖောက်တွေရွေးခဲ့လို့ရပါတယ်နော်စာလုံးဖောက်တွေရွေးခဲ့လို့ရတယ်ဒီမှာဆိုရင်ဗမာစာတွေအင်္ဂလိပ်စာတွေအများကြီးရှိပါတယ်မိမိကွန်ပျူတာတွေကဗမာဖောက်တွေထည့်တယ်မှလည်းပဲဗမာဖောက်တွေနဲ့မြည်တွေ့ရမှာပေါ့နော်အော်ဖောက်တွေမထည့်ရသေးဘူးဆိုရင်လည်းပဲကျွန်တော်တို့ဒီဗီဒီယိုဖိုင်အောက်ခေါ်မှာနေပြီးတော့ညမာဖောက်ထည့်မဲ့ဆိုရင်ဒီဗီဒီယိုဖိုင်အောက်ခေါ်မှာအောက်ကနေပြီးတော့တောင်းဆိုနိုင်ပါတယ်ခင်ဗျာညမာဖောက်တွေမရှိသေးဘူးဆိုရင်တောင်းဆိုနိုင်ပါတယ်ကျွန်တော်တင်ပြပေးရကမှရှိပါတယ်ခင်ဗျာညမာဖောက်ထည့်နေတဲ့စော်ကြီးထည့်နေတဲ့အားလုံးတင်ပြခဲ့ပြီပါပြီခင်ဗျာโอเคဒီမှာဆိုရင်ကျွန်တော်ညမာဖောက်အလှတွေတင်ပါတော့ညမာဖောက်အလှညမာဖောက်အလှတွေမိမိချမ်းနေတဲ့တဲ့ညမာဖောက်တို့ကိုယူခဲ့ပါယူပြီးရင်ဒီမှာစာလုံးအယောင်ပေါ့နော်မိမိရဲ့ဘာစာလုံးအယောင်လည်းရိုက်မှာလဲပေါ့နော်အစာလုံးအယောင်ယူရတဲ့နေရာနော်ဒီမှာကစာလုံးဖောက်အရွယ်စာယူရတဲ့နေရာအဲ့တော့ကျွန်တော်စာလုံးအနေငယ်ရိုက်လိုက်မှာပေါ့နော်ပြောကျွန်တော်အခြေခံကွန်ပျူတာသင်တန်းဆိုပြီးတော့စာရိုက်လိုက်တယ်စာလုံးဖောက်သေးတယ်ဆိုရင်လည်းစာလုံးဖောက်လေးကိုဒီနေရာမှာကြည့်ကြည့်ရပါတယ်နော်အများဆုံးက82ထိပဲရှိပါတယ်နော်82ကမှကိုယ်ကသေးနေတယ်ဆိုရင်တော့ဒီနေရာမှာစာလုံးကိုဆက်လက်ပြီးတော့စာလုံးကိုဆက်လက်ပြီးတော့မိမိရဒီမှာစာလုံးကိုဘယ်လောက်ထိယူချင်တာလဲအရွယ်စားရှိသလောက်ကိုရိုက်ထည့်ပြီးတော့ဒီဘောကအန်တာခေါင်းလိုက်လို့ရပါတယ်နော်ဟုတ်ကဲ့ပါဒါကအကြမ်းမြန်ပါနော်ပြီးရင်ဒီစာရိုက်တဲ့နေရာကျွန်တော်ပြောပြပါမယ်အလောလောဆယ်ဘူးတိုနဲ့ပတ်သက်ပြီးရှင်းပြမှဖြစ်တဲ့အတွက်ကြောင့်ဘူးတိုရဲ့အကြောင်းကိုဆက်ပြီးလေ့လာပါမယ်အဲဒီတော့ကျွန်တော်တို့ဒီမှာတပ်ပုံတွေကမိမိရွှေ့ချင်တဲ့ပုံကိုရွှေ့လို့မရပါဘူးဥပမာဒီပထမဦးဆုံးပုံကိုကျွန်တော်ရွှေ့မယ်ဆိုရင်လည်းရွှေ့လို့မရပါဘူးခရီးပြီးရွှေ့ရင်ရွှေ့လို့မရပါဘူးစာလုံးလေယာဉ်ကလိုက်နေပါတယ်နော်ဒီအောက်ကပုံကိုကျွန်တော်ရွှေ့မယ်ဆိုရင်လည်းဖိပြီးအပေါင်းနဲ့ဖိနေရွှေ့လို့မရဘူးစာလုံးကလိုက်နေပါတယ်အဲ့ဒါတော့ကျွန်တော်ဒီပထမဦးဆုံးပုံကိုရွှေ့ကျင်တယ်ဆိုရင်တော့ဒီမှာ layer panel ထဲမှာကျွန်တော်တို့က layer panel ထဲမှာကျွန်တော်ကလစ်တစ်ချက်နှိပ်ရပါမယ်နှိပ်ပြီးတော့မှစာလုံးဒီပထမဆုံး layer ကိုရွှေ့လို့ရမှာပါနော်ဒုတိယ layer ကိုကျွန်တော်ရွှေ့မယ်ဆိုရင်လည်းရွှေ့လို့မရပါဘူးပထမ layer ကလိုက်နေပါတယ်အဲ့တော့ဒုတိယ layer ကိုရွှေ့မယ်ဆိုရင်ကျွန်တော်တို့ဒုတိယ layer မှာတချက်ဆက်လက်လပေးရပါတယ်ပေးပြီးတော့တတိယလေယာဉ်ကိုရွှေ့ရမယ်ထို့နည်းတူပဲတတိယလေယာဉ်ကိုလည်းကျွန်တော်ရွှေ့လို့မရပါဘူးအမောင်းနဲ့ရွှေ့မယ်ဆိုရင်ဒီဘော်ကပုံကလိုက်နေပါတယ်အဲ့ဒါဆိုရင်ဒီတတိယလေယာဉ်ကိုကျွန်တော်ကဆက်လက်လပေးလိုက်မှာဟောဒီပုံလေးကိုရွှေ့လို့ရမှာဖြစ်ပါတယ်เนาะအဲ့လိုမျိုးကျွန်တော်ဒီမှာခဏခဏဆက်လက်လက်မပေးရအောင်မိမိရွှေ့ကျင်တဲ့ပုံကိုဒီမှာခဏခဏဆက်လက်လက်မပေးရအောင်ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်ဒီမှာအော်တိုဆက်လက်ဆိုတာရှိပါတယ်auto select ကိုကလစ်တစ်ချက်နှိပ်တာမယ်ဆိုရင်ကျွန်တော်ဒီမှာမိမိရွှေ့ရပုံကလစ်တစ်ချက်နှိပ်လိုက်တာနဲ့အခုလိုရွှေ့လို့ရပါတယ်နော်အခုလိုမျိုးရွှေ့လို့ရပါတယ်စာလုံးရွှေ့ကျင်တယ်ဆိုရင်လည်းစာလုံးမှာကလစ်တစ်ချက်နှိပ်ပြီးတော့အခုလိုရွှေ့လို့ရပါတယ်အဲ့တော့ select ဝင်လားမဝင်လားဘယ်လိုသိသိနိုင်လဲဆိုရင်ဒီမှာဒါလေးကိုအမှန်ချက်ပေးထားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကြိုးလေးနဲ့ပေါ်ပြပေးမှဖြစ်ပါတယ်
ดีปงคลิปเช่นในรายการเนี้ยพัฒน์มาอุดมปงคลิปเช่นในรายการเนี้ยจูเลียเนี่ยผมอยากเนี่ยมาพิจารณาเนาะดูที่อาบงกุเล็กคลิปเช่นในรายการเนี้ยจูเลียเนี่ยผมอยากเป็นเนี่ยมาพิจารณาแต่ที่อาบงกุเล็กคลิปเช่นในรายการเนี้ยจูเลียเนี่ยผมรู้ผมอยากเป็นเนี่ยมาพิจารณาโอเคป่ะดังออโต้สไลด์เนี่ยทุจริตกันมีมีสไลด์ไปเจอเนี่ยผมออโต้สไลด์เลือกไปมาเนี่ยผมรู้มีออโต้สไลด์เลือกไปมาเนี่ยนักคลิปเช่นในรายการเนี้ยมีมีอ่ะช่วยเจอเนี่ยผมคลิปเช่นในวิดีโอช่วยอลวยดูช่วยดูอย่างมาเนี่ยออโต้สไลด์มาเนาะถ้าช่วยทัศน์ฟังคอนโทรลเนาะโอเคแล้วส่วนดังเลยว่ามุดด้วยเจ้าวันนั้นเลยไม่เทียมอะไรเนาะปีกันเสียติงอาจามารอดีเลียรีโจราดีทัดอะไรโว้ยเนาะเสียติงอาจามาเนี่ยอยากเห็นไปบินเนาะแล้วเลียโจมาสุรุษเนี่ยจอดทุกคนทุกคู่ทัดเจนส่วนเนาะที่กันเลียเป็นเนี่ยกันในวีดอพอเอาเจ้าช่วยดูยามาเนี่ยเนาะช่วยดูยามาเนี่ยกูว่าดีตรุ่นนับปงกูดีอันนับปงพอเช่นเนี่ยส่วนเนาะพอว่าเลียเอาสวยใช่ไหมวะเนาะที่อาบัวเลี้ยงเอาสวยชาละเดชส่วนเห็นไหมเอาอย่างต่อไปไหมโอเคว่าอากูลืมอยู่เลยเลี้ยงดีกว่าจอร์นว่าเราลุยามาเนี่ยอาบัวเอาสวยชาละอย่างมาเป็นเนาะโอเคว่าโอเคถ้าส่วนเอาอย่างต่อไปเนาะอาบัวตัวที่เลี้ยงอาบัวตัวเด่นเนี่ยส่วนเนาะที่มาที่ชัดเจนไหมเบลียาเรศราวนะมิสิไม่พูดเราวีดอจีดุยามาเนี่ยอาบัวตัวเด่นอะไรมาเสนอตัวอาบัวตัวอย่างมาป่ะโอเคว่าเอราส่วนที่นี่ทีวีฟังลีกาน่าเลยมันรู้เทียมมาเนาะโอเคว่าโอเคดีนี่ทีวีไฟล์เลขาดีวิดีโอไฟล์เลขาจูมิชิเมลุมโยลีบาร์เด็กเนี่ยเขาเลยฮูรูปีส่งจีบีเอโดอารมณ์จีซูเลตีมาเด็กเนี่ยอารมณ์มิงลาบาเนี่ยสิ่งที่จะว่าสิเนี่ยโอเคป่ะ